ကျောင်းဝန္ဒနာရှင်မိတ်ဆွေတယောက်ကနေပြီးတော့ကျွန်တော်ကိုမေးပါရယ်ခွန်လက်ဘူဗီဇာချက်ကိုဘာစေလူပေးရမလဲငွေအတက်တာဆုံးစေးကိုပြောပြပါရယ်ကျွန်တော်ကတော့ယနေ့ခေတ်ကာလမှာကြက်တိုက်ဝမ်းကအပြန်ချက်ကိုတက်ဆွေတို့ဒံယာတက်တာအောင်ခေမီစေဝါများအကြောင်းကိုပြောပြပေးခြင်းပါရယ်အေတရာအနာချင်းကြိုက်ခဲပြောက်စီစူပါဘိုက်တာပြန်လဲအားပြည့်မြန်စီဒေဝမ်းကြီးအကြိုက်ခဲပြောက်အယောင်ရမ်းကြစီB1 B C B တွဲဖြင့်စေထိုးခြင်းစသဖြင့်ကုသလေးရှိတယ်ပြောတော့အဲ့ဒီကျက်ဝါသနာရှင်မိတ်ဆွေကသူနေတဲ့နေရာကထိုးစေးစားစေးဝယ်မရလို့ငွေလည်းအဆင်မပြေဘူးတဲ့ဆိုတော့ငွေကြီးအဆင်မပြေသူတွေအတွက်တော့အလွယ်ကူဆုံးအိမ်တိုင်းမှာအမြဲရှိတဲ့မြမစေးနေနဲ့ကုသခြင်းအချက်နှစ်ခုကိုကျွန်တော်ပြောပြပေးလိုက်ပါတယ်တေးအရက်ဦးစေထိုးပတ်ကြီးနဲ့မီးဖိုကြောင်မှဆန်နှင်းကိုစားသူရောဆက်ပြီးတော့ကျက်တကိုယ်လုံးကိုလူပေးခြင်းနေအုံးစီနဲ့သွားတိုင်းစေစားသူရောပြီးတော့ကြက်မျက်နှာကိုလူပေးခြင်းစားစေးကတော့မောရိယာမန်စေးသူမဟုတ်နေနဲ့သားကိုတရက်တစ်လုံးသုံးရက်ခန့်ကျွေးပါလို့ပြောလိုက်ပါတယ်မိတ်ဆွေများအားလုံးလည်းအဆင်ပြေကြပါစေချွဲကတ်သောကြက်ကုသခြင်းရေချိုးနေလန်တဲ့ကြက်တွေပဲဖြစ်ဖြစ်များသောအားဖြင့်ထိုကြက်တွေကလေအချွဲနှာအချွဲကိုဖြစ်ပေါ်စေတယ်ဒါကြောင့်လေအချွဲနှာအချွဲကိုပြောင်းစင်အောင်ခြာပေးသင့်ပါတယ်လေအချွဲနှာအချွဲပြောင်းစင်အောင်မခြာခြင်းကြောင့်နာပေခြင်းမျက်ရည်ယိုခြင်းနဲ့ချွဲအဆိုးချွဲအချောက်ဖြစ်ခြင်းတို့ကိုဖြစ်ပေါ်စေပါတယ်။အဲ့ဒါလိုချွဲကတ်တဲ့အချက်တွေကိုခွက်လက်ပြန်ပြီးတော့ပြပေးရပါတယ်။ပြီးရင်၁လဲချောင်းချွဲချခြင်း၂နှာအချွဲချခြင်း၃အာထောက်ချခြင်းထို၃မျိုးကိုလုပ်ပေးရပါမယ်။၁လဲချွဲချခြင်းကတော့ချက်ကိုခွက်လက်ပြပြီးတိုင်းမှာအဖြစ်ရေထဲစောက်ထိုးထားပြီးတော့ခက်ဆက်ဆက်လေးရိုက်ချ၂နှာချွဲရှင်းခြင်းပစိုးစားတော့မဟုတ်ပေါ်ဝါစားကိုလိမ့်ပြီးတော့ကရော့ခံအပြည့်ထူထဲနှာခေါင်းဝတစ်ဖက်ကိုတေးမှုပြန်ထုတ်ပြန်ထဲနောက်တစ်ဖက်ပြန်မှုပါအချွဲကပ်ပါလာလိမ့်မယ်။၃အာထောက်ချခြင်းအပြည့်ပြီးတော့ခုနကနှာရှင်းထားတဲ့ချွဲကအပေါ်အာခေါင်းလဲချောင်းထဲကချွဲကိုချက်တောင်နဲ့လှည့်ရှင်းပါ။အကယ်၍သာချွဲတန်ထက်ကြရပါကမြမစေးနည်းဖြင့်အလွယ်ကူဆုံးကုသနိုင်ပါတယ်။ရွှေသမီးကလေးငငယ်နာချွဲစေအားစေးမကြီးစေးခန့်ကိုခွင့်ရပြုတ်ရည်နဲ့ထမင်းစားစွန်းနဲ့ဖြိုထည့်ပြီးမနက်တစ်ချိန်ညတစ်ချိန်လောက်ဟင်းစားစွန်းတစ်စွန်းခန့်တိုက်ပေးပါနှစ်ရက်သုံးရက်အတွင်းမှာချဲဝေဒနာများတက်တာပြောက်ကင်းပါတယ်။မှချက်အာထောက်ချပြီးရင်တော့စပယ်လင်ဝါရွက်စပယ်စီအစင်ပြေရာတစ်ခုခုကိုခွန်ချွေးဖို့မမေ့ပါနဲ့။